Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ KMA Gaming Page ကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့ဗီဒီယိုလေးကတော့ကျွန်တော်ကိုလာပြီးတော့မေးထားတဲ့အခုမှစဆော့တဲ့ညီလေးတွေပေါ့ဗျာတော့မတည်သေးတဲ့ဘော်ဒါတွေအတွက်ပါ Evo Point 9000ကျွန်တော်တို့ယူနီးပဲဖြစ်ပါတယ်ကျွန်တော်အခုတွေ့မြင်နေရတဲ့အထဲမှာကျွန်တော် Evo Point ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့အောက်ထဲမှာ Evo Point ဘလောက်ရှိတယ်ဘယ်ရွေးရှိတယ်ဆိုတာနဲ့ဘယ်ပလေယာတွေကိုကျွန်တော်တို့လဲယူလို့ရမလဲဆိုတာကိုကြည့်တဲ့နေရာပဲဖြစ်ပါတယ်ဗျ။တရားဓာတ်လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ input point ကျွန်တော်ဒီကောင်ထဲမှာ1200ရှိပါတယ်ဗျ။1200ဆိုတော့ကျွန်တော်တို့ဒီကောင်9000ဆိုတော့မလောက်ဘူးပေါ့ဗျာနော်။9000သွားယူပြီးတော့မှလဲရမှာဖြစ်ပါတယ်။ဒီဘက်က player ဆိုတဲ့ဟာတော့ကျွန်တော်တို့ဒီမှာလဲယူလို့ရမယ့် player တွေကိုကြည့်တဲ့နေရာပဲဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့က Evo Point ကိုယူมาဆိုတော့အဲခုနနေရာကိုပဲပြန်သွားလိုက်ပါဗျာเนาะပြန်သွားပြီဆိုလို့ရှင်ညာဘက်ချမ်းမှာ i ဆိုတဲ့တင်ဂီတာလေးကိုကျွန်တော်နှိပ်လိုက်ပါထပ်ပြီးတော့ to Evo Point official site ဆိုတဲ့လေးကိုထပ်ပြီးနှိပ်လိုက်ပါဗျခဏနေရင်ကျွန်တော်တို့ browser လေးတဲ့ကိုရောက်သွားပြီးတော့အခုလိုပဲအပေါ်မှာကျွန်တော်တို့ sign up ကဲ login ရဲ့အဲ့ဒီမှာ login ကိုဝင်လို့ရပါတယ်မဝင်ရင်လည်းအောက်ပုံနည်းနည်းလေးဆက်ဆွဲလိုက်ပါဗျအဲ့ဒီမှာနီယောင်စာတန်းလေးနဲ့ login ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဗျရဲ့အထဲကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ယူမဲ့ point ယူမဲ့အကောက်ရယ်ပေါ့နော် gmin နဲ့ password လေးထည့်ပြီးတော့အမှပြထားတဲ့ပုံလေးတွေကို2-2ဆက်လက်ပေးပြီးတော့ login လေးကိုနှိပ်လိုက်ပါဗျာနှိပ်လိုက်မယ်ဆိုလို့ရှိရင်ထပ်ပြီးတော့ကျွန်တော်တို့ browser ထဲမှာထပ်ပြီးတော့နောက်တစ်ဆင့်ထပ်ရောက်သွားမှာဖြစ်ပါတယ်ရောက်သွားပြီဆိုလို့ရှိရင်အပေါ်မှာကျွန်တော်တို့1200ဆိုပြီးတော့မြားလေးနဲ့အဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းပဲအဲကျွန်တော်ဒီအကောက်မှာပေါ့နော် Evo Point ဘယ်နဲ့ဘလောက်ရှိတယ်ဒါလေးကိုထပ်ပြီးတော့ကြည့်လို့ရမှာပဲဖြစ်ပါတယ်ဗျာအဲနောက်ကြတော့ဘယ်နည်းနည်းတော့ရထားတာဒီ Evo Point ကဘလောက်ဘယ်တော့ကြာရင်ကျွန်တော်တို့ကုန်မှာပေါ့ဗျာနော်ဘယ်ချိန်မှာကုန်မှာဆိုတဲ့လဲကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲကြည့်ပြီးသွားပြီဆိုလို့ချင်းမကြည့်ချင်လည်းရပါတယ်ဗျာနော်အောက်ကိုဆက်ဆွဲသွားလိုက်ပါအဲ့ဒီမှာ end point ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Evo Point 9000ရသွားမှာပဲဖြစ်ပါတယ်ဗျာအခုနှိပ်လိုက်ပြီဆိုလို့ချင်းအခုတွေ့မြင်တဲ့အတိုင်းရသွားပါပြီအဲ့ဒါကိုကျွန်တော်တို့မယုံသေးဘူးဆိုလို့ရှိရင်အပေါ်ဆွဲလိုက်ပါခုန1200ဆိုတဲ့နေရာမှာကျွန်တော်6200ဆိုတဲ့မြားလေးနဲ့ပြထားနေရာကိုထပ်ပြီးတော့နှိပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့ဘယ်နေတယ်ဝဘယ်ရတယ်ဝရထားတယ်ပေါ့နော်အဲ့ဒါလေးတော့ကြည့်လို့ရမှာဖြစ်ပါတယ် Okay ကျွန်တော်တို့က Evo Point ရသွားပြီဆိုတော့ကဲလဲယူရမယ့်နေရာကိုသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီနေ့မှာပါလာတဲ့ Barcelona RB player လေးကိုကျွန်တော်လဲယူမှာဖြစ်ပါတယ်ရတွေ့ရကျွန်တော်တို့ play side ဒီမှာပိုချင်ဂိမ်းတို့ quick counter တို့ဘာတို့ညာတို့ကြည့်လို့ရပါတယ်ဗျာ65 60နောက်ပြီးတော့အထဲကကျွန်တော်တို့သူရဒီမှာအဓိကကြိုက်ဆုံးကတော့ speed တို့ဘာတို့ညာတို့ပေါ့ဗျာနော်ဒါလေးတွေလိုက်ကြည့်လို့ရပါတယ်ကြိုက်ပြီဆိုလို့ချင်းကိုကြိုက်တဲ့ player ကိုလဲယူရမှာဖြစ်ပါတယ်လဲကျင်နေဆိုလို့ချင်းညာဘက်အောက်ချမ်းလေးမှာ exchange ဆိုတာလေးကိုနှိပ်လိုက်ပါဗျာခဏနေကျွန်တော်တို့ဒီမှာ payment confirmation ဆိုပြီးတော့ဒီမှာ point 9000လဲမှာလားမလဲဘူးလားပေါ့နော်လဲမယ်ဆိုလို့ချင်း9000ကိုကျွန်တော်တို့နှိပ်လိုက်ပါဗျာနေလိုက်ပြီဆိုလို့ရှိရင်ခဏနေလို့ရှိရင်ဒါ iconic moment player တွေရဲ့ animation လေးနဲ့တူကျွန်တော်တို့လိုချင်တဲ့အဲ player ကိုရရှိသွားပြီပဲဖြစ်ပါတယ်ဗျကဲဒီလောက်ဆိုရင်တော့ကျွန်တော်ကိုလာမေးထားတဲ့ညီလေးဒီ point ဘယ်လိုယူရမလဲကျွန်တော်တို့မေးထားတဲ့ညီလေးတွေအဆင်ပြေမယ်လို့လည်းထင်ပါတယ်ဗျာနော်တီပီသားဘော်ဒါတွေတော့ကြော်ခွပေးသွားလို့ရပါတယ်ဗျကဲနောက်ဗီဒီယိုမှာဘော်ဒါတို့မတည်သေးတဲ့ဟာတွေကိုကျွန်တော်ဆက်လက်ပြီးတော့မျှဝေပေးသွားပါအောင်မယ်ဗျာနော် see you next video ပါဗျာ